မင်္ဂလာပါခင်ဗျာအရန်အရေးကြီးပါတယ်ခင်ဗျာခုဗီဇာဝတ်ပါမယ်တော်တဲ့လူဟောင်းနေပေါ့နော်ထိုင်းနိုင်ငံမှာ18သိန်းပေါ့နော်တော်ဝယ်ရှိတဲ့လူတွေစရင်အချက်လက်တွေအဲ့လောက်ရှိအဲ့လူတွေကခုကဗီဇာဝတ်ပါမယ်မထုပြီးတဲ့အတွက်ပေါ့နော်တချို့တွေကလုံးမြန်မာဗီဇာတွေကအလုပ်အဆင်မပြေတာတွေပါရှိရတော့အဲ့ဒီတဲ့အခါကျတော့ခုအလုပ်တွေပါပြောင်းကြတယ်အဲ့မှာကျတော့ဘာအခက်အခဲရှိလဲဆိုတော့ကြံ့အော်တွေပေါ့နော်အလုပ်ရုံတွေကထုတ်လိုက်တာတွေရှိရဲ့ဗီဇာဝတ်ပါမယ်မပြီးသေးပဲနဲ့အဲ့ကကြအစ်စ်မှာသွားကြံ့ခောက်တဲ့အခါကျတော့ကျွန်တော်တို့စာအုပ်တွေကကြံ့ခောက်လို့မရဘူးဘာဖြစ်လို့ဝတ်ပါမယ်ဗီဇာမရှိသေးတဲ့အတွက်ပေါ့နော်အားကြောင့်လက်ရှိပေါ့နော်တန်းနိုင်ရေပေါ့နော်တီးခံပြီးလက်ရှိလုပ်တဲ့ပွဲသားနဲ့ပဲဖြစ်ဖြစ်လက်ရှိလုပ်တဲ့အလုပ်ရုံနဲ့ပဲဖြစ်ဖြစ်ပြီးပြအောင်လုပ်ပြီးပါလားအပြောင်းအရွှေ့လုပ်ကြပါနော်ဟုတ်ကဲ့တကယ်လို့ဘလို့မှမဖြစ်ဘူးဆိုရင်လည်းထွက်လိုက်ရင်ခုဘက်ကလည်းပြီးတော့တာမဟုတ်ပါဘူးဗျာအဲကြောင့်တန်းနိုင်တဲ့ပြီးကြံ့အောင်ကြံ့ခောက်ပြကြအောင်လူဟောင်းတွေပေါ့နော်ဒီကြတော်ထားတွေမလုပ်ကြပါနဲ့အဲ့ဒါအရင်အရေးကြီးပါတယ်ဒါကြောင့်အားလို့ပေါ့နော်အဲ့ဒါလေးကိုလေးထားပြီးတတိထားနေတိုင်းကြပါလို့ပြောချင်ပါတယ်ကျွန်တော်ကိုဝင်းပါခင်ဗျာဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်